မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မူလဝတ္တနယ်ဆလာဗီရာညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်စက်တင်ဘာလ22ရက်နေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မူလဝတ္တသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုက်ထွာရရှိခဲ့တဲ့အနေအဆပူချိန်များမှာနေပြည်တော်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးရူးမှာဖဲ့ဝင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတင်းအသေးတင်းမတင်းထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ရှမ်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရယတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးရိပ်တောင်များဖြစ်ထွန်းမှုအကောက်လျက်ရှိပြီးအဆိုပါမိုးရိပ်တောင်များယူလျာနေရာတစ်ချောင်းမှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မိုးထစ်ကျုံခြင်း၊မိုးကြိုးပစ်ခြင်း၊လျှက်စီးလက်ခြင်းနဲ့မိုးသီကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှသဖြင့်ကြိုတင်သတိပြုနိုင်မှရန်အကြံပြုအပ်ပါတယ်။ကျန်းသာဒေသကြီးနဲ့ပြည်နယ်များမှာတင်းအသေးတင်းဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွာခြင်းများအရာကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့မြန်မာနိုင်ငံမွန်ပြည်နယ်အေရယတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့ကိုဖြတ်ကျော်လျက်ရှိတဲ့လေပြင်းနဲ့ဆဲဟာဘင်္ဂလားပင်လယ်အော်အရှေ့လယ်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းတို့ကိုရောက်ရှိခဲ့ပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအကောင်နေပြီးကျဲဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအနှင်းငယ်မှာအသည်တည်ရှိနေပါတယ်။မြမပင်လယ်ပြင်မှာမြဝကျွန်းမမုတ်တမာခွေမုတ်တနင်္သာရီကဲရန်တချောင်းနဲ့ကဲလိုပင်လယ်ပြင်တို့မှာတခါတည်းရဲ့မုတ်တက်လေးပြင်များကြာရောက်ပြီးလှိုင်းကြည့်နိုင်ပါတယ်။မုတ်တက်လေးပြင်ကြစဉ်ရေပြင်မြေပြင်လေးရာတနင်္သာရီကို35မိုင်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင်မှာမြဝကျွန်းမမုတ်တမာခွေမုတ်တနင်္သာရီကဲရန်တချောင်းနဲ့ကဲလိုပင်လယ်ပြင်တို့မှာရှစ်ပင်မှဆယ်ပင်ခန့်ရှိနိုင်ပါတယ်။ကျဲမြမပင်လယ်ပြင်မှာလှိုင်းအသင်တင်ရှိပါမယ်။လှိုင်းမြင်မှာရခိုင်ကဲရန်တချောင်းနဲ့ကဲလိုပင်လယ်ပြင်တို့မှာ9ပင်မှ9ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန္ဒဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြစကန္ဒဒေသကြီးအောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျရှမ်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာစစ်စိမ်းနဲ့ရခိုင်ပြည်နယ်အေရယတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာအနှံ့အပြားမုတ်တချုံရွာပြည်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ရေမိုးချနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ33ဒီဂရီဆယ်စီယပ်97ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်အေရယတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာမိုးပိုလာပါမယ်။အထူးမိုးလေဝသတင်ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွာချက်များအရာကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့မြန်မာနိုင်ငံမွန်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့ကိုဖြတ်ကျော်လျက်ရှိတဲ့လေပြင်းနယ်ဆဲဟာဘင်္ဂလားပင်လယ်အော်အရှေ့အလယ်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းတို့ရောက်ရှိခဲ့ပါတယ်။ထို့နောက်အနောက်ဘက်သို့ရွေ့လျားနိုင်ပြီး23ရက်9လ2024ရက်နေ့တွင်ဘင်္ဂလားပင်လယ်အော်အလယ်ပိုင်း၌လေပြင်းနယ်ရုံအဖြစ်သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။အဆိုပါလေပြားနယ်ဆဲရဲ့အချိန်ကြောင့်၎င်းမုတ်တုံလေးအကောင်းလာနိုင်ခြင်းကြောင့်၎င်းယနေ့နံနက်မှာ25ရက်9လ2024ရက်နေ့အတွင်းနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြားမုတ်တချုံရွာပြီးဒေသအလိုက်နဲ့မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျမှာနေရာဆိတ်ဆိတ်မုတ်တချုံရွာပြီးနေရာကွက်ရေမိုးကြီးခြင်းများနဲ့လေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်ပါတယ်။ထို့ဖြစ်ပါ၍မိုးသည်းကြံစောရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊လျှက်တပြက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးရန်နေရာများဖြစ်ပေါ်နိုင်မှာသဖြင့်ကုန်းမြင့်ဒေသအနီးတွင်နေထိုင်ကြသူများအနေဖြင့်မြေပြိုမှုအနေရဲ့မြင့်ငယ်ချောင်းငယ်များအနီးတွင်နေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများကိုကြိုတင်သတိပြုချောင်းချနိုင်ပါရဲ့နဲ့ပြည်တွင်းရေကြောင်သွားလာရေးနဲ့
လေကြောင်းပြန်သေးရေးအနေဖြင့်လဲကြိုတင်တတိပြုနိုင်ပါရင်တတိပေးနှိုးဆော်အပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြအကျမ်းမှာချမ်းသာကြပါစေရှင်